င်းပါခင်ဗျာကျွန်တော် audio cooking show ပြန်ပြီးကြိုးစားပါတယ်ဒီနေ့ကကျွန်တော် salmon 5 တက်ကောင်ဘယ်လိုပိုင်းဖြတ်မလဲအိမ်တွေမှာ salmon ဝါးဝါလင်လင်စားကြတဲ့သူတွေက sea fresh ဆိုရဲအခုကျွန်တော် comment အောက်မှာပေးထားတဲ့စာရနေပြီးတော့ salmon တပြားပေါ့တော့တပြားဆိုရင်6000ကျော်ကျော်လောက်နဲ့အဝတ်ဆွဲကြတဲ့သူတွေအတွက်ကိုကျွန်တော်ရည်ရွယ်ပြီးတော့ cutting ပိုင်းပြောပြမယ်နောက်ကြရင်ကျွန်တော် sashimi ဘယ်လိုလီးမလဲဆိုတာလေးကျွန်တော်နည်းနည်းပြောပြပေးမယ်နော်အဲဒီမှာက sea trink grade ကိုကျွန်တော်ကယူထားတယ် sea trink grade ဆိုတာကခုနလိုပိုက်သားတွေပိုက်မဖြတ်သေးတာပေါ့ရှိရပါတော့။ဟောဒီဒီမှာ sea trink a a trink လို့ b trink လို့ sea trink လို့ captain ပိုင်းနဲ့ပတ်သက်ပြီးတော့ဒီပိုက်သားမဖြတ်ရသေးတာဒီထိပ်ပိုင်းလေးတွေမဖြတ်ရသေးတာကို sea trink လို့ခေါ်တယ်။ဥပမာ d trink လို့ e trink လို့ဆိုရင်တော့ကျွန်တော်တို့ကဒီ sashimi လှီးလို့ရတဲ့တကယ် site ထီကိုလှီးပြီးသားကိုကျွန်တော် train train လို့ခေါ်တာပေါ့နော်။ okay ဒါကျွန်တော်သိသလား knowledge ကိုပြပြပေးတာပါ။ဒီ video ကြည့်ရှုမဲ့သူကအိမ်ဒီမှာတကယ်ဟို professional chef တယောက်လို့မဟုတ်ဘူးနဲ့ကိုကစားကျင်တယ်ဆိုတော့သူမျိုးတက်ကိုရည်ရွယ်ပါတယ်ဒီဗီဒီယိုကြည့်နေတဲ့သူတွေမှာ professional chef တွေပါလာခဲ့ရင်တီးခံပြီးတော့ချီးကျူးပေးပါလို့မြတ်တရခင်ဗျာအားလုံးပဲကျေးဇူးပါလျှောက်တော့ဗမာဥဆုံး salmon လီးမယ်ဆိုရင်ကျွန်တော်ဓာတ်ထက်ထက်လေးတက်လိုက်ရဲအဝတ်တန်တန်လေးတစ်ခုရဲ့ကျွန်တော်လို့မယ်ဘာကြောင့်လဲဆိုတော့ salmon တွေကငါးသားဟိုတိတိကျကျလေးလှီးရတာပူလှပါနော်နောက်ကြရင် salmon နည်းနည်းလေးအေးတယ်ဆိုရင်ပူကောင်းမယ်ဘာလို့လဲဆိုတော့ကျွန်တော်ကတော့ညလေးကဒီဖရူးစ်လုပ်ထားတယ်ဒီဖရူးစ်တော့အရင်ကဖြော်ထားတာပေါ့နော်အဲ့တော့ကျွန်တော်ကဒီဓာတ်လေးကလွန်ခဲ့တဲ့နှစ်ပေါင်းများစွာတခုကကျွန်တော်ဖိပေးထားတဲ့ဂျပန်ဓာတ်လေးပါခုနကမှနည်းနည်းလေးတွေ့တာပေါ့နော်ဒီဓာတ်လေးနဲ့ပဲကျွန်တော်လောလောအသုံးပြုမယ်ပေါ့နော်အင်းဒီမှာတော့မိမိအင်ရှင်မားတွေနည်းနည်းသုံးမယ်ဆိုရင်ဓာတ်ထက်ထက်လေးကိုသုံးအဆင်ပြေပေါ့နော်ကင်မရာကကျွန်တော်တို့အိတ်ဖောက်လိုက်မယ်နော်ပြီးသွားရင်ရေထည့်လေးနည်းနည်းလေးခြောက်ပေါ့လေးတုပ်လိုက်မယ်အဝတ်တန်တန်လေးပေါ့နော်မတုံးရသေးတဲ့အဝတ်တော့ပါတော့အဲ့ဆိုပကောင်းပါရဲ့ပြီးသွားရင်ဆယ်မွန်အရေကွန်ရှိရပြအောင်ပါလေဒီဆယ်မွန်အရေကွန်ကျွန်တော်တို့လွာဖို့အတွက်ကျွန်တော်ကညာတန်ဖြစ်တဲ့အတွက်ကျွန်တော်ကအမိပိုင်းကိုကျွန်တော်ရဲ့ဘဲဘဲပိုင်းကိုယူမယ်ကဲပြီးသွားပြီဆိုရင်ဆယ်မွန်ရဲ့အမိပိုင်းလေးပေါ့နော်ဒီအမိပိုင်းရဆိုင်ပေါ့နော်အမိပိုင်းလေးမှာဓာတ်လေးနဲ့နည်းနည်းလေးအရေကွန်မပြအောင်ကျွန်တော်မှွှန်းလိုက်မယ်ပေါ့အသားလေးအသားပေါ်မှာပဲနည်းနည်းလေးမှွှန်းလိုက်မယ်အရေကွန်ရောက်တဲ့အထိပေါ့နော်ဓာတ်လေးကိုမှွန်းလိုက်မယ်မှွန်းပြီးွားရင်ရန်နေကင်မယ်မကင်ခင်မှာဒီဓာတ်လေးနဲ့ပဲဖြည်းဖြည်းလေးစောင်းပြီးတော့ဆယ်မွန်အောက်ကအသားကိုယူသွားမယ်ဟုတ်ပြီကျွန်တော်အောက်ကနေဓာတ်လေးကိုယူပြီးတော့ဒီအောက်ကိုဖြည်းဖြည်းချင်းလှိချပါမယ်နော်အဲအဲ့လောက်တော့လှိပြီးသွားပြီဆိုရင်ကျွန်တော်ဓာတ်ပိုဆက်ရှင်ကိုအရေကွန်ပဲနည်းနည်းလေးဖိတင်လာမယ်ဒီအနောက်ကအရေကွန်အပြားလေးပေါ့နော်ဒီအပြားလေးအဲ့ရောကိုမြင်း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 ကင်ဖို့အတွက်အဝတ်လေးနဲ့ဒါကိုကင်ထားမယ်ဓာတ်ပြန်ထည့်လိုက်မယ်ပြန်ထည့်ပြီးွားရင်ဓာတ်ပိုဇီရှင်ကိုသိစားကြမယ်နော်ဖိထားမယ်ဓာတ်ကလည်းနည်းနည်းလေးဖိထားမယ်ကျွန်တော်ခန္ဓာကိုယ်ကဒီဇောင်းလေးမှနေနေမယ်နော်ဒီဇောင်းလေးမှဟိုဒဲ့နေကျွန်တော်ခန္ဓာကိုယ်နဲ့မလို့နော်အဲ့တော့ကျွန်တော်ဖြည်းဖြည်းချင်းဆွဲွားမယ်ဒီအရေကွန်အဓိကဆွဲမယ်ဒါဒီဓာတ်ကနေတွန်းွားမယ်ပေါ့နော်ဓာတ်ကိုလည်းတွန်းမယ်ဓာတ်ကိုတွန်းမယ်နောက်ကနေဆွဲမယ်ပေါ့နော်ဆွဲထားမယ်နော်ဒီ sushi sashimi မှာကျွန်တော် beginner level ပဲရှိပါတယ်ကျွန်တော် professional တောင်မဟုတ်သေးပါဘူးအဲ့တော့ကျွန်တော်လည်းအသားနည်းနည်းပပကျင်ချင်ပါလိမ့်မယ် Okay ဆွဲထုတ်လိုက်မယ်နော်တနေတော့နော်အသားနည်းနည်းပဲကျင်ပါလိမ့်ဗျာနော်ဒါဆိုရင်ဆိုးပါဦးကဲဒီရေကွန်လေးကိုကျွန်တော်ကပြန်သိမ်းထားပါမယ်ဘာကြောင့်လဲဆိုတော့ဒီရေကွန်ငါးရေကွန်ဆယ်မွန်ရေကွန်ကြွကြော်တော့ပါလို့အာဗန်နေပါတယ်မှာရတာမဟုတ်လေးတွေကျွန်တော်တို့ဥမာဗျာဟို hub ဒီ spice တွေထည့်ပြီးတော့ငါးရေကွန်ကြွကြော်လေးတွေပါတော့ကြော်စားလိုက်ရတယ်အာဗန်ထဲမှာกินလို့လည်းရပါတယ်နော်ကျွန်တော်အရင်ကသိမ့်လိုက်ပါမယ်အော်ကျွန်တော်အလဲတဲတဲကိုကျွန်တော်လှိချမယ်အဲ့ဆိုရင်ဒါနှစ်ချမ်းကွဲသွားပြီပေါ့ဗျာနှစ်ချမ်းကွဲသွားပြီဆိုရင်ကျွန်တော်တို့ကိုယ်ကလှီးမဲ့ size ပမာဏလေးပေါ့ငါးလုံးလား10လုံးလားတစ်ပိုင်းပဲပိုင်းမလားစင်ပြေလို့လုပ်လိုက်ပေါ့နော် Okay နောက်တစ်ခု salmon ကျွန်တော်တို့စလှီးမယ်ဆိုရင်ဓာတ်ကိုအဆင်ပြေနေရတယ်လှီးလို့မရပါဘူးဒါကတော့ Japanese chef တွေတော်တော်များများ Japan side နေမှာလဲကျွန်တော်တွေ့မှာပေါ့နော်ဓာတ်ကိုပေါ်ကနေလက်ညှိုးလေးနဲ့သူတို့ထောက်ကင်ပြီးတော့သူကဖင်ကနေဓာတ်ကိုထောင်ပြီးတော့ဆွဲချရအောင်အဲသူကအဲ့အမှ cutting ကောင်းကောင်းထတာပေါ့နော်ပြီးသွားရင်အတက်နိုင်ဆုံးစင်းနီတုံးရဲ့နောက်ဆုံးမှာအတက်အကက်ဆုံးထားမယ်ဓာတ်ကိုတဲ့ပဲပေါ့နော်တဲ့တယ်လေးပဲဆယ်မွန်လည်းသွားပြီးကြစ်ကြစ်လေးလေးကင်ထားမယ်ဖင်ကနေစမယ် 2cm လောက်ပေါ့နော်ကျွန်တော်လက်သေးကွန်တစ်ခွန်သာလောက်ကွာဝေးလေးကိုကျွန်တော်တဲ့တယ်လေးလှီးချမယ်
ဆွဲချမယ်နောက်ထိပြတ်သွားနော်အပြင်ပို့လိုက်မယ် Okay, be you know, Emma, the number she began, since you began to never tell about me. I'm on leading it to dress on a wire solid, Kikuman swing solid, you know. I told you, ready, really, she did, I really go wave your salary, you know. It was a billion in language, yeah. Was a bit fresh device, you know, my mom, you know. Don't want to send your share. ถ้าเราเองเอเชียมาเลยเองตะมาเลยด้วยจนเราเยียบาเลยอ่าจนเราแซลมอนลีเพ็ดได้ปะไปเลยสรเอาแซลมอนซ่าได้อาคันเลยบ่เนาะ ဆယ်မွန်ကြိုက်သူတွေတဲ့ရှယ်ပါပဲဒီလိုတစ်ချမ်းမျိုးဆိုရင်ကျွန်တော်တို့လူပနေရောက်တော့စားရရဲဆိုလူ၅ရောက်၆ရောက်၇ရောက်ဝါဝလင်းနဲ့စားမယ်ဆိုပေါ့နော်၅ရောက်၆ရောက်လို့စားရရဲကျွန်တော်စိုင်းဒီမှာသွားစားမယ်ဆိုဥပမာ၄ဘက်၅ဘက်ပေါ့အဲ့ဒါကိုလေးကိုကျွန်တော်တို့ကဥပမာ ဖူဂျီတို့အမျိုးတည်းကဖူဂျီတို့အမှတော့စားပြတယ်အိုးရှိမှာပိုးစားပြတယ်များတယ်ကျွန်တော်နီးတော့လေရန်ကင်းတို့အိုးရှိမှာကြိုက်တယ်ကျွန်တော်အရင်ကြိုက်တယ်ကျွန်တော်၄ဘက်၅ဘက်ဆိုတော့တောင်းဝဲဆိုကျွန်တော်ကြိုက်တယ်အဲ့တော့ဆယ်မွန်စားမယ်ဆိုရင်ဆယ်မွန်ရဲ့အကြောင်းလေးနည်းနည်းပြောပြပေးခြင်းနဲ့ဆယ်မွန်ဘယ်ဘဲချိန်မှာစားတယ်လဲဆိုဆယ်မွန်ကအခုလိုမျိုးရေကက်တက်တာတွေကနေလက်လက်ဆက်
ไอ้ตัวบ่ไอ้ฟรูดิฟรอซันดีแค่นี้หานี่เปลี่ยนเปียวล่ะมั้ย อเปลี่ยนดีเลยหาเนี่ยแหละมาอจาอีชื่อนี่มั้ยส่วนเนาะแบคทีเรียญาอีปอกไปแล้วเราพวกเราหมดเราเนี่ยวันยอกาดิบายญาอีอตาเซ็งงาเซ็งนี่ซ้าแม้ดูฤทธิ์ด้วยกาไอ้တော့บาหลุเลยส่วนเทมเพอเรเจอร์หลุเลยเทมเพอเรเจอร์ส่วนเอเทมเพอเรเจอร์บ่เนาะดิเอเทมเพอเรมาเอเอเนี่ยเนี่ยทุบท้าอ่ะมั้ยเนาะเพราะฉะนั้นเอเนี่ยแค้นเนี่ยมาตรุอธิชาเต็งอ่ะมั้ยสตอเรจโหลดอ่ะมั้ยถ้าเราฟูลนอเลจตะคู่ป่ะเนาะ ซัลโมนซ่าแม่ส่วนเองเค้าเอาเปลี่ยนเอาไซด์มาท้าพี่แล้วเราลีย่องหน่อยไปเนาะไม่เอาอีกเกเรเนี่ยตีชาตัวแค่ดาลีดิสีบีดาเลยเนาะพี่ๆเปียวว่าแม่อีกเกเรอ่อมาตื่นหน้าดาดิชื่ออีกเกเรตะอะไรอะแก่นดิเนี่ยมาตัวว่าอะงวยไปเอเอจริงปีพี่แล้วเราว่าซัลโมนนี่ก็ซอฟต์โหลดเลยบ่เนาะดีไตคิ้นไอ้ขันดาดิลุกตาไม่ได้เออซัลโมนโหจเราอ่ะอ่ายใจซ้อมมาแล้ววาซาบิเนี่ยซอยซอสดีสไวน์ซอสบ่เนาะไอ้ซ่าอะยังใจเลย
ရှိရဲ့ပိုးတွေယောဂသွားကတွင်းနဲ့နေပါလေကောင်းတယ်ဆက်ပါဟုတ်စိမ့်စားရတဲ့ဂျယ်လီလိုပဲနူးညံ့တယ်ဆယ်မွန်ရဲ့ taste ကခုနလိုမျိုးငါးကြီးစီလိုအရသာမျိုးပေါ့ဗျာ good bye เราจะไปกันนี่โดนลิปไว้
share me. Hello. Just now, video ready TV or salmon? Just share where you are. The comment out male. Just now, video comment out male. Just now, signy salmon. You meet up me. Sea fresh or sign. Seafood penela. Penchi sign. I'm salmon. We made chat down on the web. Or, lungaya or share share you are. Share share you are. Now, just WhatsApp billy. Sign sorry. Do you are? Sign sorry. Or, just now. In video lima, Tachilo, I think so. Still, nearly later, Pida Valley. At all, the salmon is Savio Sagon Javadi, and who Catin Lee, Lubio Sara, Bubio Api Valley. Just remind me, I don't know, not a say when I got it. I will show video in a jump, Jeppy Valley. I don't know what I want.